Okay, ဒီနေ့ ဆွေးနွေးတင်ပြသွားမယ်အကြောင်းအရာကတော့ကင်ဆာအန္တရာယ်ကိုတိုးမြင့်စေနိုင်သောအစားအစာများနဲ့ပါလို့ဒီအကြောင်းပဲဖြစ်ပါတယ်။အားလုံးပဲမင်္ဂလာပါ။ကျွန်တော်တို့ဒီဘာမီစတိုင်မှာပြန်လည်ကြိုဆိုပါရစေ။ဒီနေ့ကျွန်တော်တို့ဒီကျန်းမာရေးအတွက်အတော်အရေးကြီးသောအကြောင်းအရာတစ်ခုဖြစ်ပြီးကင်ဆာရောဂါအန္တရာယ်ကိုတိုးမြင့်စေနိုင်သောအစားအစာများကိုဘယ်လိုကာကွယ်နိုင်မလဲ၊ကင်ဆာဆိုတာပြင်းထန်တဲ
well. Apaite tiya khan mya cancer an dia go tu sei nai lo sa san mya a jin song cancer phit nai di tu la nai le sa sa chu sui ni chi ja yaung tri tha bo ga a ye chi ba de di ja ga ma cha ma yi ne yin nyot de yue che mu du lou nai ba de tu pyin tha do a ta mya ve kon wa u chang ne ho do kae do do tu pyin tha do a ta mya de nitrate ne nitrate kae do do an ye shi do dharu pis mi ya pa wen do ja ဒီမှာရည်ကျန်စာဖြစ်နိုင်ပြီးတွေ့လာနိုင်ပါတယ်။အကြမ်းနဲ့တန့်ရှင်းထားသောကာဘိုဟိုက်ဒရိတ်အကြမ်းနဲ့တန့်ရှင်းကြီးကာဘိုဟိုက်ဒရိတ်များသောအစားအစာများရှင်းသားနဲ့ကံခိရကျန်စာအပါအဝင်ကျန်စာအမျိုးအစားများစွာအတွက်အန္တရာယ်ဖြစ်စေသည့်အချက်ဖြစ်ပြီးဘဝလုံးကျင်းကိုဖြစ်စေနိုင်ပါတယ်။ အစင်းမြင့်ပြီးပြင်ထားတဲ့အစားအစာတွေမှာပစ္စာဖြစ်နေတဲ့အန္တရာယ်ဖြစ်နေတဲ့အဲဒီတစ်တွေကြာရှည်ခံပစ္စည်းတွေနဲ့ကျန်းမာရေးနဲ့မြင်ရတဲ့ဆန်ဖတ်စ်ပါဝင်တတ်ပါတယ်။အဲဒီအထဲမှာထုတ်ပို့ထားတဲ့တေးစာတွေနဲ့အញ្ញံအစားအစာတွေလည်းပါဝင်ပါတယ်။အနေရောင်းနဲ့ပြင်ထားသောအသားများအမဲသားနဲ့သိုးသားကဲ့သို့သောနေရောင်းအသားများသူ့ပြင်ထားသောအသားများသည် ဒီမှာရင်းကင်စာနဲ့ဆက်ဆက်နေပါလိမ့်။၎င်းစားသောမှုကိုကန့်တတ်ရန်လိုအပ်ပါလိမ့်။အပိုင်းနှင့်ဒီဘေးရှင်းကင်စာအနေကိုချွတ်ချရန်ဘယ်အစားအစာတွေကိုသတိထားရမလဲဆိုတာသိကြည့်ရတယ်။ကင်စာကိုဘယ်လိုကာကွယ်နိုင်မလဲ။ကျွန်တို့တို့ရဲ့နေ့စဉ်ပေါ်တွေမှာစက်မှားရေးနဲ့ရင်းမြစ်တဲ့ရွေးချယ်မှုတွေကိုလုပ်တဲ့အောင်ညတာသောအစားအစာကိုစားပါ။ ဒီနံများဟင်းလေးရံများနဲ့ဆေးအစံများအများပြားကိုတင်းရဲ့အစားအစာတွေပေါင်းထည့်ခြင်းဖြင့်စတင်ပါ။ဒီအစားအစာများသည်အန်တီအောက်ဆီဒန့်နှင့်ဖိုင်ဘာကျော်ပါသောကြောင့်ကင်ဆာကိုကာကွယ်ပေးနိုင်ပါသည်။စီမံပြီးသားအသားများနှင့်အနေရောင်များကိုကန့်တတ်ပါ။တင်းရဲ့ပြည့်မြင့်ပြီးသားအသားနှင့်အနေရောင်အသားများစားသုံးမှုကိုလျှော့ချပါ။ငါးချက်တို့မဟုတ်သွေးနှင့်တိုဟုကဲ့သို့အပင်အခြေခံပရိုတင်းများကဲ့သို့သောအခြားရွေးချယ်ခံများက
ောဘချိုတဲ့သူကြီးချိန်ပြီးအသုံးပြပါ။ကျန်းမာရေးနဲ့ညီသောကိုလိုချင်ကိုထိမ့်သိမ့်ပါ။ကွန်မန်လိုချင်ကနေညှတာတော့အစားအသောက်များဖြင့်ကျန်းမာသောကိုလိုချင်ကိုထိမ့်ထားပါ။အဘွားလိုချင်သည်ကင်ဆာအတွက်ထိတာထင်ရှားသောအကြောင်းရင်းတစ်ခုဖြစ်ပါသည်။တက်ကြွတာညီပါ။ကွန်မန်ကိုလက်လှူရှာမှုကကင်ဆာဖြစ်နိုင်ခြင်းကိုချွတ်ချပေးနိုင်ပါတယ်။ဒီဘက်ကအနည်းဆုံးမိနစ်150လောက်ပြင်ဆင်ခံလုပ်ပါ။ဟုတ်ကဲ့ပိုင်းတုံးကိုဆက်ပြီးတော့ခြေထောက်မှာဖြစ်ပါတယ်ပိုင်းတုံးကတော့အသာတော့ရွေးချယ်မှုများဖြင့်ကင်ဆာကာကွယ်ခြင်းတွင်ရေကြီးသောခန်းကဏ္ဍမှာပါဝင်သည့်အခြားလူနေမှုပုံစံအချက်များတော့လည်းရှိပါတယ်စတိတောက်ခြင်းမှာရှောင်ခြင်းမှာစတိတောက်ပါကဖြစ်ရန်အကူအညီရှာပါစတိတောက်ခြင်းသည်ကင်ဆာရောဂါဖြင့်တည်ဆုံးခြင်း၏အဓိကအကြောင်းရင်းဖြစ်ပြီးထို့ပြင်အရက်ကိုအလုံးအကျွန်းတောက်ချင်းပြီးမျိုးမျိုးသောအန္တရာယ်များကိုတွေ့ရသောကြောင့်အရက်တောက်ချင်းကိုတန်တက်ပါတင့်ရေပြားကိုကာကွယ်ပါရေပြားကင်ဆာဖြစ်နိုင်ခြင်းကိုလျှော့ချရန်နေရောင်ရည်ဓာတ်မှတင့်ရေပြားကိုကာကွယ်ပါဒီဖြင့်နေရာသေးတဲ့နေရောင်ကာခွင်ကိုအသုံးပြုပါပုံမှန်စစ်ဆေးမှုများရယူပါနောက်ဆုံးအနေနဲ့တင်ကျန်းမာရေးဆောင်ကျောက်ဝေးသူမှအကြံပြုထားသည့်အတိုင်းပုံမှန်စစ်ဆေးခြင်းနဲ့ကင်ဆာစစ်ဆေးခြင်းများကိုပြုလုပ်ရင်မမေ့ပါနဲ့။စောစည်းစွာသိရှိခြင်းကအသက်များကိုကယ်တင်နိုင်ပြီးအချိန်တွေပဲဖြစ်ပါတယ်။ဒီလိုပြောရရင်ကျန်းမာရေးနဲ့ညီညွတ်သောအစားအသောက်ဝေးချင်မှုညတ်တာသောအစားအစာကိုထိန်းသိမ်းခြင်းတက်ကြွစွာနေထိုင်ခြင်းနဲ့အလျေရှိသောအလို့ထများကို
ကျောင်းကျင်းရင်းဒီကင်ဆာရောဂါဖြစ်နိုင်သည့်တိကျတာရှင်းရှင်းနိုင်သည့်ပဒိယပါကျိုးတင်ကာကွယ်ခြင်းဒီအဓိကဖြစ်သည်ပြီးတော့သင်ကျန်းမာရေးအတွက်အပြုသဘောဆောင်တဲ့ပြောင်းလဲရေလုပ်ဖို့ဘယ်တော့မှတင်နောက်မကျပါဘူးဒီနေ့ကင်ဆာရောဂါနဲ့ပတ်သက်လို့ဆွေးနွေးပြရတဲ့အတွက်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဒီဗီဒီယိုကိုပူးတိုးတာအနေနဲ့တွေ့ရှိခဲ့ရင်လက်မှတ်ထောင်ပြီးတည်တံ
ကျန်းမာရေးဆိုင်ရာအကြံပြုချက်များနဲ့သတင်းအချက်အလက်ဆိုင်ရာအကြောင်းအရာများတို့ကျွန်တော်တို့ channel လေးကို like and subscribe ပေးဖို့နဲ့ Facebook ကအပြင်က Facebook ကကြည့်ခဲ့မယ်ဆိုရင်လည်း like and follow တော့ဖို့တောင်းဆိုချင်ပါတယ်အားလုံးပဲကျန်းမာသောဘဝကိုယ်စီပိုင်ဆိုင်နိုင်ကြပါစေ။နောက်ဗီဒီယိုမှာပြန်ဆုံကြမယ်နော်။